นะไอ้ดอกอเมริกาไว้ทุกตอนเร็วนะอเมริกาป่าแย่เนี่ยนะตาดีบุอันนี้ก็นะแค่ยามีจ้าวยามีนะตาดีเนี่ยจ้าวตาเราเจ้าเต้เราเจ้าเต้ก็ต้องไปจ้าวสิโอ้ตาดีนี่ก็มีบาร์ดยกตัวเนี่ยมีบาร์ดเช็คเนี่ยมีบาร์ดผู้ขับเนี่ยเช็คเนี่ยมีบาร์ดคนพร้อมเนี่ยก็มีต่อยังตาดีกับตาดีตาดีเอ็ดดูดูในคุยประมาณนี้ก็ไม่ใช่เรื่องมีบาร์ดใหญ่เอ็ดดูดูในคุยก็ไม่ใช่เลยพอได้มาแล้วเนาะเดี๋ยวพาลูกดูเลยเนี่ยไปเราก็ทําสุขที่อยู่ในตัวเราครับเดี๋ยวเราก็ทําสุขที่ในนี้เถอะนะถ้าไม่ใช่เนี่ยประมาณนี้ได้แต่จริงไหมครับแล้วก็พาลูกไอ้เราเดี๋ยวเราที่เราจะสิหาก้าวเจริญในกระเนาะก้าวเจริญในเส้นทางเดียวกูเดี๋ยวเราสั่งจะที่ฟ้าล่ะสั่งจะเราสั่งมาที่เดียวล่ะครับดูนาคาจิโร่ดูเนี่ยนะดีดีดูดีดูนิดเดียวได้นะดีโอเคสั้นๆเนี่ยดูมีมีดีก็นะพีเอ็มไอเอ็มวีนี่นะพีพีไอเอ็มวีนี่กูมาดีดูพีพีนะพีพีไอเอ็มวีนี่ดีดีได้แล้วในบูธอะไรเนี่ยจะมีอะไรดูบ้างเราไหมเราไปดูဘလို့ရေချင်းနဲ့ကျင်ပါလေဗျာ။အော်အမြင်များနေ့ဒီမှာဟိုဆရာတို့နေတဲ့နိုင်ငံကလည်းလက်ရှိထိုင်းနိုင်ငံမှာဟိုရှုပ်ကြောင်းကလေးတငယ်တွေအတွက်ကြောင်းဖွင့်ပေးတဲ့နေရာလည်းဖြစ်တယ်။နောက်ပြီးတော့တပည့်ကတကယ်တကယ်ကိုနေထိုင်နေတဲ့တိုင်းပြည်ကဘောနော်ဟိုဘီရင်ကြီးရဲ့ဘောနော်ဟိုမိဖုရားမွေးနေ့လည်းဖြစ်တယ်။အဲ့ဒီမွေးနေ့ကိုပဲသူတို့ကအခြေခံပြီးတော့ထိုင်းနိုင်ငံမှာရှိတဲ့မိခင်များကိုဂုဏ်ပြုတဲ့အနေနဲ့အားဖြင့်ဟိုမိခင်များနေ့ကိုတာမတ်တဲ့ပေါ်ဆရာဆရာဒီလိုမျိုးပွဲမှုပမာပြီမှာရှိလိုက်ပါဒီမှာပမာပြီမှာတော့ဒီဆရာလဲမမရရတော့ဒီချာချာဝင်တယ်မင်းဒီတော့ဘယ်လိုပဲဖြစ်စီကပါလာရေးလိုက်ဘူမိခင်တွေကိုလေးထားတဲ့ရည်တွေတော့ထောက်ကြတာတော့ရှိတယ်ဟိုဘာဒီမှာမိခင်ညာနေဆိုတာလို့လည်းတတ်မမဟိုတတ်မထားတာတော့ဆရာနေနေမတိတယ်လို့ပြောတယ်ဒီဘွားလောက်တော့ဆရာဆရာဘယ်လိုခံစားရလဲ။အဲဆရာအဖာဝင်ပေါ့။ဒီဆရာခံစားချက်ကတော့ဒီလိုဒီလိုဘွယ်လွတ်ခြင်းအပြင်တစ်ခါကလည်းဟိုထန်ပြင်းမြင်းရဲ့မိဖုရားကြီးကိုဆိုပေါ့နော်ဒီမှာအေးချမ်းချမ်းနေနိုင်မှုပေါ်အကြောင်းကိုဖွင့်လှစ်ပြီးတော့နေနိုင်မှုပေါ်မှာဟိုကျေးဇူးတင်တယ်။ဟိုကျေးဇူးတင်တယ်။အဲကျေးဇူးတင်တဲ့နေနဲ့လည်းပဲသူ့ကိုအထူးမြတ်ထားပြီးတော့ဒီလိုဘုရားရှင်ကိုလည်းဝမ်းသာတယ်ကျင်းတာတစ်ဖက်ကလည်းပဲသူဆရာမမိခင်မရှိတော့ဘူးအဲအမေတွေပေါ့တခြားနေသူဆရာဆရာမတွေတချို့မှလည်းပဲသူတို့မှလည်းအမေတွေမရှိကြတော့အဲတချို့ကျောင်းသူကျောင်းသားတွေမှလည်းပဲအမေတွေမရှိကြတော့ဟိုရှိမရှိတော့တဲ့အမေတွေကလည်းဆရာတို့ကဟိုပေါ့နော်ဟိုရည်စူးပြီးတော့ပေါ့နော်ကောင်းမှုကုသိုလ်ပြုပေးတယ်နောက်ပြီးတော့ရှိနေသေးတဲ့အမေလက်ရှိဟိုရှိနေကြတဲ့အမေတွေကလည်းပဲတော့သူတို့ရဲ့ပေါ့နော်စေကျေနပ်မှုသူရဲ့ဟိုကျေးဇူးကြီးမားတဲ့ကြောင့်တာသမီတွေကသိရှိပြီးတော့တာသမီတွေကိုယ်တိုင်ကဒီမိခင်တွေကိုပို့ပြီးတော့အတည်ထားလာပို့ပြီးတော့ယူတည်ကြဖို့နောက်ပြီးတော့မိခင်ရဲ့စကားကိုနားထိုင်ပြီးတော့ဘုရားတူတရားတူတဲ့ကြောင့်ပေါ့နော်အဲ့လိုလိုခံစားပြီးတော့လှုပ်ဆောင်မလာနိုင်ဘူးဆိုတဲ့အဲ့လိုမျိုးပေါ့နော်အဲ့ဒီအတူအမြင်နဲ့ဆရာကရှင်းနေတဲ့ပုံမှာဆရာတစ်ဖက်ကနေကြည့်မယ်ဆိုဆရာမိခင်ကိုဆရာတတိယလေဆရာမိခင်ကိုဒီလိုမျိုးပွဲလို့ကြားရတဲ့ဆရာကျေးဇူးဆက်လိုက်တယ်